ကျွန်တော်ရဲ့တွားမွေးကလေးကနေအခုလိုဖြူပြီးမှတဘာဝလာရလို့ထင်ပါလားဒီဗီဒီယိုလေးကိုစက်ကြည့်ပေးပါအမှန်တကယ်တော့ဒုတိယတွားကမွေးကလေးကနေကိုအရန်ဝါပြီးမှကျဲပြီးရုပ်ဆိုပါတယ်ဒီထက်တောင်အစပေါင်းများစွာဝါပါတယ်အဲ့တော့ဘာဖြစ်လို့ရုပ်တရက်ကြီးဒုတိယတွားကဖြူသွားရလဲမင်္ဂလာပါဒီနေ့ဒုတိယတွားကိုဗီနီယာတွားကမ်လို့ပါဒုတိယတွားကအားလုံးတွေ့ရတဲ့အတိုင်းပဲအရန်ဝါတယ်ပေါ့နော် ဒါကင်မရာမမလို့နည်းနည်းလေးဖြူနေအပြင်မှာပို့ွားတယ်ငငယ်ကလေးကနေဒီဒီကတော့အရန်ွားတာပါအခုတော့မှဒီတွားကိုပေါ့နော်ဝိုက်တင်းလေးလောက်ထားတာဒီနှစ်အတွက်မှာနှစ်ခါရှိပြီတွားဖြူအောင်လုပ်ထားတာပေါ့နော်နှစ်ခါရှိပြီဒါပေမဲ့လုံးဝမဖြူဘူးအဲဒါကြောင့်မို့ဒီဒီဒီနေ့တွားကိုဗီနီယာကတ်မလို့ပေါ့နော်ဒီဒီငငယ်ကလေးကနေတက်ပုံရိုက်တဲ့အခါမှာပြုံးရမှာကိုအရန်ကြောက်ပါတယ်ဒါကြောင့်မို့ဒီဒီရ
다음에 또 하빈 미연 나오바이마 별로 필요 안 해서 예. 아, 쿨로 또 하보 GV마 자이타의 대본이 아미야지 confidence시시 자이케바레. 어떤 이 앞에 소리 드디어 또 하빈 라이첸가 드디고 confident 아미야지 비케바레. 드디 디비니아 카타라 아쿠 소리 다 뜨네 쪼라비 보노. 에이 뜨네 쪼마 또 시간 다 카우마 마 또 하데부. 다 쪼자모 아쿠 드디어 또 하고 체크업 또 하도메. 다우다지고 또다야. Let's go. Okay, Ming Lava, did you get to check up Lobby Dwabi Bona? To our Gono, Shimmy Dwabi, Dadago, and I, Lobby Dabare, the Vinia Kataka Kuso in the Nene, Dona Shibabi. At all, did you go Lumimia and Megonego, Sao Mimena? A Brahma was on Megonga, the Vinia ring, a Balaudi Canless or Abo, Tishin Javale. Digaro loaded and you saw any sign of one, so General. ဒီကတော့အလုပ်တဲ့အမျိုးအစားအနေဆိုင်တာပေါ့နော်ဆိုတော့ကျွန်တော်တို့ကဒါရိုက်ဗီနီယာပေါ့စလင်းဗီနီယာဆိုရင်ရအောင်59နှစ်အနည်းငယ်ဆိုင်လောက်အထိခံနေခဲ့ရဟုတ်ဒါဆမေးစင်ပြီးရင်ဟိုတော်တော်များများမကွဲပြားတဲ့သူတွေရှိရပေါ့နော်ဟိုဝိုက်တနင်းနဲ့ဗီနီယာနဲ့ပါကွာလဲအဲ့ဒါကိုလည်းမိသားတဲ့သူတွေရှိပါတယ်ဟုတ်ဝိုက်တနင်းကကျွန်တော်တို့ကတွားဟိုကျွန်တော်ပုံစံမပြောင်းမဲ့ကိုယ်
တော့ချစ်တာဟာသူကဟိုလေဇာပါတဲ့ခါကျတော့ဟိုဟိုက်ဒရေးရှင်းဒီဟိုက်ဒရေးရှင်းဖြစ်ပြီးတော့ဟုတ်ကဲ့ကျင်တာပေါ့နော်ကျင်တာအရင်ကျင်တယ်ဒါပေမဲ့ဒီဗီနီယာရင်ကတ်ထားတဲ့ခါမှာတင်းတင်းခွဲတီတီကိုဘာမှမဖြစ်ဘူးပေါ့နော်ပြီးရင်ဒီဗီနီယာရင်ကတ်တာကလည်းဟိုအလွန်ဆုံးတနာရီတော့အချိန်ပေးရတယ်တချို့လူတွေဆိုရင်တွားနဲ့ပတ်သက်ပြီးမှအရန်ကြောက်တဲ့သူရှိတယ်။တတိဆိုရင်အရန်ကြောက်တယ်ပေါ့။ဟာတွားစီကန်းတွားမှကြောက်တယ်။အဲဗီညာရင်ကန်းရင်နာတယ်လို့ထင်တယ်။ဒါပေမဲ့တကယ်တမ်းလုံးဝမနာပါဘူးပေါ့နော်။နောက်ထပ်မိန်ကုံးတစ်ခုအနေနဲ့ကျွန်တော်သိချင်တာကဒီဗီညာရင်ကတ်ထားတဲ့လူတွေအနေနဲ့ဘာတွေရှောင်းထားဖို့လိုပါလဲ။အတူကအဓိကကျတော့ aesthetic ကိုဦးစားပေးတာများတာဆိုတော့ကျွန်တော်တို့ function အနေနဲ့ဆိုရင်ကျတော့အရန်ကြီးအမာတွေမဝအောင်ဆိုရင်တော့ပုတ်ခဲနေအဲကျွန်တော်တို့ porcelain veneer ဆိုရင်တော့အရန်အကျန်းနေမတုံးဆိုရင်တော့ပုတ်ခဲနေဒါပေမဲ့စားလို့တော့အဆင်ပြေပါတယ်ဟုတ်ဟုတ်တယ်ဒီတော့တော့တော့ဆိုတော့ဘာပြဿနာမှမရှိဘူးပေါ့နော်ဒါဟိုကတ်ထားရတယ်တနေ့နဲ့တုံးတာရှိပြီဘာပြဿနာမှမရှိပါဘူးပြီးအခုနောက်တော့ဟိုဆရာပြောရတယ်ပေါ့နော်ဒီ whitening ကြောက်တော့ဒီ DI ပဲဖြူအောင်လုပ်ပေးရယ် veneer ကြောက်တွားကျဲတဲ့သူတွေကိုလည်းနည်းနည်းလေးညှိအောင်လုပ်ပေးလို့ရတယ်ဟိုတွားပါတဲ့သူလည်းအဲ့လိုမျိုးပေါ့နော်ညှိအောင်လုပ်ပေးလို့ရတယ်ဒီတိရဲ့တွားဆိုရင်တော်တော်လေးညည်ရပါတော့အဲ့ဒါဆရာလုပ်ပြီးတာအရင်တော့ကတော့တော်တော်လေးကျဲတယ်ပေါ့နော်
Oh, di dalam ah, tu aje duri pare, tu awal aje duri pare soye. Dah vini agak boleh di kalau recommend bi pare ebo, no. Nampak tu kuku ni negabo. Kuku di COVID 19 kalau mah, tu show duri tu halau cunyam. Tapi mah tu asyik kan tu awal jauh de. Lo, oh siapa ye di tauta zima yo, pare lautale di COVID kau kagai boleh tu. Di kalau jono jono roa COVID kau solusi nak kau ni bezal dia, kura solo jono roa di segan mah soya mask cobi mah lalu ya solo jono roa duduk rumi mah jauh lah. Jono di mah solusi jono akan kena kan si de, jono dia awal ni yo safe yang dia awal ni tidak kan ni si de. Biar kaca ni dia lalu bilai jono roa botat de, mana jono botat de biar kaca ni jono roa lari kamera jono roa pisah ni, jono bidan ni mau wash ko ini cincai ni biar si awal ni yo jono assistant ni yo jono roa luar dek kau ni tunggu dia mah. เดี๋ยวเช่นที่กูไปแล้วนะโอเคยังก้าวมาเลยบ่เนาะที่วันนั้นเราอะไรที่แค่นั้นก็ตัวคู่ลงโอเซฟเช่นเดียวนะเซฟเช่นนั้นส่วนโอเซฟพี่บาร์เองนอกจากคู่กับดีสิ่งอื่นล่ามันส่วนใหญ่ดาวดาซีส่วนเฟซบุ๊กเพจลิมาบุกเกนยูบีบาร์บ่เนาะโอ้ดีใจกูชอบตรงไหนส่วนใหญ่ที่เขาดีใจเองแต่บุกเกนพี่เนี่ยเนี่ยไม่ยามาสุดหรอกบ่กูตัวพี่เช่นเนี่ยตัวเล่าเช่นเนี่ยส่วนใหญ่ตัวเนี่ยพัฒนาเนี่ยก็ลองดูไปเนาะแล้วบ
ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကျွန်တော်တို့တောင်းနေပတ်သက်တာပေါ့နော်ကျွန်တော်အလားပါရောကျွန်တော်ကျန်းမာရေးအတွက်ရောကျွန်တော်တော်တော်အကုန်လေးရပါပေါ့နော်ကျွန်တော်ဝမ်စတော့ဆာဗစ်ပေးနိုင်အောင်ကျွန်တော်အင်တာနက်ရှင်နယ်ကွာလီတီပေးနိုင်အောင်ပေါ့နော်ကျွန်တော်တမန်ဆက်တွေလည်းအဆုံးရှိတယ်ပြီးတဲ့ခါကျကျွန်တော်သွားလုပ်တဲ့ဆက်တွေလည်းရှိတယ်ပေါ့နော်ကျွန်တော်တချို့သွားရဆိုရင်ဒီနေ့လောက
ဘယ်နှလားတစ်ချိန်လောက်တဲ့ကျွန်တော်ထင်တယ်ပုံမှန်ဆိုရင်ကျတော့ကျွန်တော်6လတစ်ချိန်လောက်တင်တာပေါ့နော်ကျွန်တော်မာမီယာလူတွေကအသိမလောက်ကြဟုတ်တယ်ကျွန်တော်ဘာဖြစ်လို့လောက်တင်လဲပေါ့ check up နဲ့ cleaning ပေါ့ကြောက်ချစ်တာကျွန်တော်ကသွားတိုင်မပြောင်းဘူးအစားစားပြီးဘယ်လိုကျင်းနဲ့မပြောင်းဘူးဆိုရင်သွားတဲ့တချီမှာတချီလွာပါလေးရှိတာပေါ့နော်ကျွန်တော်အဲ့တချီလွာပါလေးကကြာလာတဲ့ခါမှာသွားကြောက်ဖြစ်လာတယ်မကူဝဲထားရင်ကျွန်တော် green နဲ့နေတာသွားတိုင်သွေးချွတ်တာတော့ဖြစ်လာပါပေါ့နော်ဒီတက်ဆိုလာရင်ကျတော့ကျွန်တော်ကသဖုံးတွေကိုဖိတယ်သွားတွေရှေးလာတယ်ကျွန်တော်ကျဲလာတယ်ပေါ့နော်ဒီတက်ဆိုရင်ကျတော့ကျွန်တော်အယိုးတွေပါယာရင်လာပြီးရေစည်းကမ်းမျိုးမျိုးအထိဖြစ်လာတာပေါ့နော်ဆိုတော့ကျွန်တော်တို့တွားကျမ်းမာရခန္ဓာကိုယ်ကျမ်းမာရနေနေဆက်ဆက်နေတဲ့အခါကျတော့ဟိုတွားကောင်းနေမှာပဲခန္ဓာကိုယ်လည်းကျမ်းမာပါပေါ့နော်ဆိုတော့6လတစ်ချိန်ကျမ်းမာရစစ်တာ6လတစ်ချိန်ဟုတ်ပါဘူးကျွန်တော်မှ6လတစ်ချိန်မလုပ်ဖြစ်ဘူးပေါ့နော်အဲ့တော့အရာကျွန်တော်လည်းစီကံပုံမှန်လာတဲ့နေလို့ထင်ပါတယ်နောက်ဆုံးမင်းကုန်းတစ်ခုပေါ့နော်ဒါဒီဒီရဲ့အရင်ကဗီဒီယိုအောက်မှာလည်းဒါရေးကြတယ်ပေါ့နော်အဲဆရာက single လာတယ်အဲ့တော့ဟိုအရင်ကဗီဒီယိုအောက်မှာပေါ့နော်ဒီအိမ်မဲ့မဖြေလည်းရပါတယ်ဒါဖြေရင်တော့ကြည့်ရတူရတဲ့ပုံကောင်းတာပေါ့နော်single ပါ single ပါ okay ဒါတော့ဟိုခဏခဏပေါ့နော်အဲဒီဆရာဦးနဲ့တက်ပုံလေးတက်ရင်တတိယကိုမေးနေတဲ့သူတွေအတွက်နော်မေးပြလိုက်ပါပဲပေါ့နော်အဲ့တော့ဆရာအများကြီးကျေးဇူးတင်ပါတယ်နော်အဲ့ဒီမင်းကိုမင်းတို့လည်းစိတ်မဆိုးပါနဲ့ပေါ့နော် okay ကျေးဇူးပါ thank you ပါဟုတ်ကဲ့ပါတတိယ vlog ကိုအစားဆုံးကြည့်ပြီးတဲ့သူတွေအကောင်လုံးကိုကျေးဇူးများကြီးတင်ပါတယ်အဲ့လိုအစားဆုံးကြည့်ပြီးတဲ့သူတွေအတွက်အထူးအစီအစဉ်တစ်ခုရှိပါတယ်အဲ့ဒါကတတိယလိုမျိုး Vinia Kitchen နဲ့သူတွေကိုဒေါက်တာဇီကနေ 10% discount ပေးသွားမှာဖြစ်ပါတယ်အဲ့ 10% discounts ကိုလိုချင်တယ်ဆိုရင်တစ်လပိုင်းအတွဲမှာဒီဒေါက်တာဇီ page ပေါ့နော်ဒီမှာ page ရှိရယ်ဖုန်းနံပါတ်လည်းရှိရယ်အမှဖုန်းခေါ်ပြီးမှ booking ယူပါတစ်လပိုင်းကြော်သွားမယ်ဆိုရင်အဲ့ 10% ကိုရမှာမဟုတ်ပါဘူးနော် 10% ဆိုတာနည်းနည်းတော့ဟိုဈေး shop ပေးထားတာမဟုတ်ဘူးပေါ့နော်အများကြီး shop ပေးထားတယ်အဲ့တော့ကိုကိုတိုင်ကသွားပြင်ဖို့အစီအစဉ်မရှိဘူးဆိုရင်ကိုယ့်ရဲ့မိတ်ဆွေဒါမှမဟုတ်ကိုယ့်ရဲ့အဖေအမေကိုယ့်ရဲ့ရီးစားကိုယ့်ရဲ့မိန်းမဘဒုကူပဲဖြစ်ဖြစ်ဒါလက်ဆောင်ပေးလို့ရပါတယ် New Year လက်ဆောင်အနေနဲ့ပေါ့เนาะအဲ့တော့နှစ်တစ်မှာတွားအတစ်တင်နဲ့လာချင်တယ်ဆိုရင်ဒေါက်တာဇီကိုတွားပါအာအရင်ကမှကြော်ရဆန်သားလားလို့ Okay အဲ့တော့ online ပေါ်နေ booking ဟိုမယူချင်ဘူးဆိုရင်ကိုကိုတိုင်လာလို့ရပါတယ်ကိုကိုတိုင်လာမယ်ဆိုရင်အနော်ယထာလမ်းမကြီးပေါ်မှာရှိတယ်ငါးလမ်းနဲ့6လမ်းတောက်မှာလာခဲ့လိုက်ပါဒေါက်တာဇီဆိုရဲ့ sign book အကြီးကြီးရှိပါတယ်အဲ့လိုလာရင်အခုလိုမျိုးလာပါတဲ့လူတွေအကုန်ပါเนาะโอ้กุญีไปเลยมั้ยเนาะเอ้อแล้วกุญีไปจ้ามาล่ะเออเนาะมากุญีไปมั้ยเนาะเอ้อตั๋วซิกแกนก็ตาได้ยะเลยโฟนนัมเบอร์ก็เลยขอเองได้ยะบาเลยโอเคป่ะอารมณ์เบแฮปปี้นิวเยียร์สป่ะเปียวชินเนี่ยเนี่ยเมียก็ป้ายซะจ้าบาสิบ๊ายบาย